မြန်မာစစ်တပ်ပိုင်းမိုင်းတဲဆက်သွယ်ရေးတာဝါရင်တွေနိုင်ငံတော်မှာဖောက်ခွဲဖျက်ဆီးခံရပြီးတဲ့နောက်မိုင်းတဲတာဝါရင်တွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကလုံခြုံရေးယူနေရပါတယ်။ပြီးခဲ့တဲ့သတင်းပတ်အတွင်းမြန်မာစစ်တပ်ရဲ့ဝင်ငွေလမ်းကြောင်းတစ်ခုဖြစ်တဲ့မိုင်းတဲဆက်သွယ်ရေးတာဝါရင်တွေကိုနိုင်ငံတော်ကဒေသခံကာကွယ်ရေးတပ်ဖွဲ့တွေကဖောက်ခွဲဖျက်ဆီးပစ်ခဲ့ပြီးမြန်မာနောက်ကစူးစီးထားချက်အရပြီးခဲ့တဲ့ဇွန်လကနေစက်တင်ဘာ17ရက်နေ့အထိမိုင်းတဲဆက်သွယ်ရေးတာဝါရင်တွေဖောက်ခွဲဖျက်ဆီးခံရမှု52ခုရှိပါတယ်။ဒီလိုဖောက်ခွဲဖျက်ဆီးခံရမှုတွေနဲ့ပတ်သက်လို့မိုင်းတဲနဲ့ MPD ဆက်သွယ်ရေးတာဝါတိုင်းတွေကိုဦးစားပေးလုံခြုံရေးယူဖို့စစ်ကောင်စီကညွှန်ကြားထားတဲ့စာတစောင်လဲလူမှုကွန်ရက်မှာပြန့်နှံ့လာတာတွေ့ရပါတယ်။မကွေးတိုင်းအတွင်းကမြို့နယ်တစ်ခုမှာလဲစစ်ကောင်စီတပ်ဖွဲ့ဝင်တွေကအရက်ဝတ်တွေနဲ့တနက်လွယ်ပြီးမိုင်းတဲတာဝါတိုင်းတွေနားလုံခြုံရေးယူနေတာတွေ့ရတယ်လို့ဒေသခံတဦးကအခုလိုပြောပါတယ်။အရက်ဝတ်တွေနဲ့ပြလို့ကဒါယူနေတဲ့ပုံစံနော်ဆိုင်တဲ့စည်းနဲ့အရက်ဝတ်နဲ့လျှောက်ကဒီသူကအရှိလွယ်ပြီးတော့အဲမိုင်းတာဝါကြီးကြည့်ရတာပါရက်တယ်ရက်ပြူရှင်တနက်ဖောက်တယ်အဲညအညဆက်တိုက်လောက်တော့ရှိပြီဗျနှစ်ရက်လောက်တော့ရှိပြီနှစ်ညလောက်ရှိညပါညပိုင်းတော့ပို့ပြီးတော့လုပ်တယ်သူတို့ညပိုင်းပေါ့နော်ဒီအဓိကဒီလန်ယူဂျီကဒီဂျေးဒီညာပြီးခရေအဲလိုဖြစ်လာတယ်ဗျပြန့်နှံ့လာတဲ့စစ်ကောင်စီရဲ့ညွန်ကြားစာမှာတော့ရဲစခန်းအနေနဲ့ခုနှစ်မိုင်ပတ်လည်မှာရှိတဲ့ဆက်သွယ်ရေးတာဝါတိုင်းနေဖျက်ဆီးမခံရရေးဆောင်ရွက်ဖို့နဲ့နှမိုင်ထက်ဝေးတဲ့နေရာတွေကတာဝါရင်နေဆိုရင်စစ်တပ်နဲ့ပူးပေါင်းဆောင်ရွက်ဖို့ညွှန်ကြားထားတာတွေ့ရပါတယ်။ဖေဖော်ဝါရီ1ရက်နေ့စစ်တပ်ကအာဏာသိမ်းပြီးနောက်စစ်တပ်ပိုင်နဲ့စစ်တပ်ဖက်ဆက်ပါဝင်တဲ့စီးပွားရေးလုပ်ငန်းမှန်သမျှကိုမတုံ့ဆွဲဖို့ပြည်သူတွေကလှုံ့ဆော်တပိတ်မှောက်ခဲ့ကြပြီးနောက်ပိုင်းမှာတော့စစ်တပ်ရဲ့ဝင်ငွေထောက်တိုင်တွေကိုဒေသခံကာကွယ်ရေးတပ်ဖွဲ့တွေကပြစ်မှတ်ထားတိုက်ခိုက်လာကြတာဖြစ်ပါတယ်။ပြီးခဲ့တဲ့ဧပြီလကနေစက်တင်ဘာလပထမပတ်ထိမိုင်းတဲရုံနဲ့ပြကန်းတွေဘုံခွဲတိုက်ခိုက်ခံရမှု6ချိန်ရှိခဲ့ပြီးရန်ကုန်တိုင်းပဲခူးတိုင်းမန္တလေးတိုင်းကချင်ပြည်နယ်၊ကယားပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာဖြစ်ပွားခဲ့တာပါ။မိုင်းတဲတာဝါရင်တွေဖောက်ခွဲဖျက်ဆီးမှုကတော့စကိုင်းတိုင်းမှာအများဆုံးဖြစ်ပြီး52ခုထိဖောက်ခွဲဖျက်ဆီးခဲ့တာကိုတွေ့ရပါတယ်။ဒါအပြင်မန္တလေးတိုင်းအတွင်းမှာလည်းမိုင်းတဲတာဝါတိုင်း6ခုဖောက်ခွဲဖျက်ဆီးခံရပြီးမကွေးတိုင်းအတွင်းမှာ4ခု၊ရန်ကုန်တိုင်းအတွင်းမှာ3ခု၊ပဲခူးတိုင်းအတွင်းမှာ2ခု၊ကရင်ပြည်နယ်အတွင်းမှာ5ခု၊ကယားပြည်နယ်အတွင်းမှာ3ခု၊ရှမ်းပြည်နယ်အတွင်းမှာ3ခုနဲ့ကချင်ပြည်နယ်အတွင်းမှာ1ခုလို့ဖောက်ခွဲဖျက်ဆီးခံရတာကိုတွေ့ရပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကစကိုင်းတိုင်းပလဲမြို့နယ်နဂမတောင်ကမိုင်းတဲတာဝါရင်ကိုဖောက်ခွဲဖျက်ဆီးခဲ့တဲ့ပြည်သူတော်လှန်ရေးတပ်မတော် PRA ကတော့သူတို့ဖောက်ခွဲပြီးရောက်လာတဲ့စစ်ကားကိုထပ်မံဘုံခွဲတက်ခိုက်ခဲ့တယ်လို့မြန်မာနောင်းကိုပြောပါတယ်။ဟောဒီနောင်းနေကြတော့စစ်ကောင်စီကလာကြတယ်ပေါ့။လာတယ်။ညားတယ်။ညားတော့အဲ့ဒီလာကြပါတယ်မိုင်းခွဲလိုက်တယ်။ဒီပတ်ကြတယ်ကတော့ကျွန်တော်ကဒါစစ်ကောင်စီကလာတယ်ဆိုလို့တည်းကျွန်တော်ကမိုင်းခွဲဖို့ဆိုတော့ရင်းနေတာစစ်ကားရဲ့ရှိတယ်ပေါ့မိုင်းနေရ။အဲ့ဒီအရှိတော့အဲ့ဒီကကျွန်တော်ခွဲပြီးညမခွဲပြီးနောက်နေ့လည်းကြာလည်းကြာရောအဲ့ကျွန်တော်ကတော့မေးပြီးတော့ကိုကဟောတာတော့ရှင်းလာပြီးခွဲ9နိုင်လောက်ကြာတော့မှစကူးရောက်လာဆိုတရင်ကြာရောတရင်ကြာတော့မှတဲ့ကျော်ကအဲ့တက်ကူကနေပြန်လဲပြန်လာဒီကောင်ပြန်ဆင်းတဲ့ချိန်တခါအဲ့တက်ခွဲမတရားအနာတိန်ထားတဲ့စစ်တပ်ရဲ့ဒေါက်တိုင်မှန်သမျှကိုဖျက်ဆီးသွားမဲလို့ဆုံးဖြတ်ထားကြလို့အခုလိုလောက်ရဟာမှန်ကန်တယ်လို့ခံယူကြောင်းသူကဆက်ပြောပါတယ်မြမစစ်တပ်ပိုင်းဆက်သွယ်ရေးလုပ်ငန်းမိုင်းတဲဟာစစ်အနာတိန်ပြီးနောက်နိုင်ငံတကာရဲ့ပိတ်ဆို့ရေးယူမှုတွေကိုကြုံတွေ့နေရတယ်လို့လက်တွဲလုပ်ကင်နေတဲ့မိတ်ဖက်လုပ်ငန်းတွေကလည်းတဖြည်းဖြည်းစွန့်ခွာနေတာပါ။အရင်ကမိုင်းတဲဝိုင်ဖိုင်သုံးခဲ့တဲ့ရန်ကုန်မြို့ကန်တဦးကတော့အာနာသိမ့်လိုက်ကလေးကမိုင်းတဲတာမကစစ်တပ်နဲ့ပတ်သက်သမျှဘယ်ပစ္စည်းကိုမှမတုံ့ဆွဲတော့ဘူးလို့ဆိုပါတယ်။အခုလိုမိုင်းတဲတာဝါရင်တွေဖောက်ခွဲဖျက်ဆီးခံရတာဟာလူလူကမကျေနပ်ချက်တွေကိုတနည်းတစ်ပုံဖော်ပြနေတာဖြစ်တယ်လို့သူကဆက်ပြောပါတယ်။တာဝါရင်တွေနဲ့ဖောက်တော်နဲ့ပတ်သက်ရင်ပြောရရင်တော့ဒါကတော့ဟိုပါရရင်နားကိုက်မယ်ဆိုတဲ့နားကိုက်တယ်ဆိုတဲ့သီအိုရီရပဲပေါ့သူတို့တွေကသူတို့နိုင်ရလို့တယ်ဒါလူတို့ကလူတို့ကလည်းလူတို့နိုင်တဲ့အပါကနေပြီးတော့ဒါမကျေနပ်ချက်ကိုတစ်မျိုးတစ်ပုံနဲ့ဖော်ပြနေတာပဲအဲ့တော့ပြောချင်တာကဒီအာနာ27အရာသူအာနာသိမ့်မှုမှာလက်နဲ့ရှိုံနဲ့အာနာသိမ့်လို့မရဘူးဆိုတာကိုဒီမိုင်းတဲတာဝါတာတွေဖြူချနေတာကနေပြီးတော့တက်တူပြနေတာပဲအာနာသိမ့်စစ်တပ်ရဲ့ဝါရဖြန့်မီဒီယာမှာတော့ဆက်သွယ်ရေးတာဝါတိုင်းတွေကိုဒေသခံကာကွယ်ရေးတပ်တွေရဲ့မိရှို့ဖျက်ဆီးမှု68ကြိမ်ရှိတယ်လို့ဝန်ခံထားပါတယ်ခင်ဗျာ။